အားလုံးမင်္ဂလာပါကိုရီးယား channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော် channel ကနေတန်နှင်းရှင်တို့ပြတယ်နမိတ်ဆက်ချက်နဲ့တိုက်ဆက်တို့လူပြောင်းဝင်စားခြင်းဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးခြင်းပါတယ်တိုက်ခလာတဲ့သူတွေကိုမိမိရဲ့ဆံရတိုင်းနဲ့ဘွားဟောင်းမှာတုံဆက်ခဲ့ဘူးတဲ့ဘွားဆက်ပထန်းဆက်ဆွေတော်မျိုးတော်တန်နှင်းရှင်အကိုတော်အမတော်တွေဟာမိမိပြုလုပ်ထားတဲ့အမာယုံဒါမှမဟုတ်အပြည့်အညို့တန်ကတ်ခြင်းများဒါမှမဟုတ်လူအပ်ချက်များရှိနေပါကအကြောင်းမျိုးကြောင့်တန်တဲ့ရှင်တို့ကနမိတ်ပြလေးရှိကြပါတယ်။ဒီနမိတ်ဆက်ချက်ကိုပြောပြချင်ပါတယ်။နံပါတ်1အိမ်မက်ထဲမှာအမျိုးသားတူဒါမှမဟုတ်မျိုးသမီးတူမှအမြဲလာခေါ်နေခြင်းဒီနမိတ်ဟာအသက်အန္တရာယ်နဲ့ပတ်သက်ပြီးဒူးဆန်းရမယ့်နမိတ်ဖြစ်ပါတယ်။နံပါတ်2အကြာခဏအနီးပွင့်ခြင်းမှာဝေများတွေးရခြင်းဒီနမိတ်ဟာမိမိရတိုက်ဆက်ရှိခြင်းကိုပြတဲ့နမိတ်မျိုးပါ။နံပါတ်3အိမ်မက်ထဲမှာမွေနဲ့ရောင်ကခန့်ရခြင်းဒီနမိတ်ဟာမိမိကိုမကောင်းသောပညာမျိုးနဲ့လှုပ်ထားခြင်းကိုပြသခြင်းဖြစ်ပါတယ်။နံပါတ်၄တတလောဖြစ်လာမယ့်အရာကိုကြိုသိမြင်ခြင်းဒါမှမဟုတ်စိတ်မှထင်နေခြင်းနံပါတ်၅အိမ်မက်ထဲမှာပွဲများလူနေရခြင်းဒီနေ့မိတ်ဟာမိမိရဲ့တိုက်ကိုအလူဒါနပြုခန်းခြင်းမျိုးပါနံပါတ်၆အိမ်မက်ထဲမှာမျိုးသားတူအမြဲပါခြင်းထိုမျိုးသားကိုမျက်နှာမမြင်ရခြင်းဒီနေ့မိတ်ဟာမိမိရဲ့ဘဝဟောင်းမှအမျိုးသားကြံ့ငယ်ကြောင်းပြသတာပါနံပါတ်၇ညဘက်မိမိအိယာနီတဝိုင်မှာအားညီနိုင်ခဲ့သောအနံ့များရနေခြင်းနံပါတ်၈ဖျားရှိကိုခြင်းကောင်းမှုပြုလုပ်ခြင်းမှာမိမိဘေးမှာအမှုရဲ့နိုင်ငံရရှိခြင်းနံပါတ်9တယောက်တည်းရှိနေခြင်းဒါမှမဟုတ်ဖျားရှိခိုးနေခြင်းမှာမိမိနာတစ်စုံတစ်ဦးရှိနေတယ်လို့ခံစားနေရခြင်းနံပါတ်10တစ်ခါမှမရောက်ဘူးတဲ့နေရာတွေကိုသွားတော်လဲထိုနေရာကိုစိတ်ထဲမှာယဉ်နေတယ်လို့ဖြစ်နေခြင်းဒီလိုနမိတ်များပြခဲ့ပါကတကြွင်းသောဆရာများနဲ့တိုက်စစ်ခြင်းဒါမှမဟုတ်လူဝတ်တိများပြုလို့ပြီးတန်နှန်းရှင်များအတွက်ဒါနပြုပေးတဲ့မှာလဲတိုက်ဆက်တို့လူပြန်ဝင်စားခြင်းတိုက်ဆက်ပထမဆက်တွေကိုကပ်ပေးတဲ့မှာပဲပါတော့မလို့လို့ကပ်ပေးတဲ့မှာပါမှာဆိုလို့တိုက်နှန်းတွေကပဲအကုန်လုံးကိုပြန်ခေါ်နေတယ်လို့လို့ဖျားတီးဘူးတဲ့ဖုန်ကြီးတလားရှင်ယောဂီတိုက်ဆက်ဖျားတကာတွေကပဲအခုချက်ချင်းပဲသေတော့မလို့လို့အလကားသက်သက်ဝေရောပါနဲ့စိတ်တော့ကရောက်အောင်ပူလောင်ကြောက်လန့်အောင်၆လန့်ချင်းချပြောဆိုနေသူတွေအလုံးစိတ်ပြတ်စွာတွေ့နေရပါတယ်မိမိအသိဉာဏ်နဲ့ပဲတွေ့ပါတိုက်ဆက်ပရန်ဆက်ပေါင်းတို့တိကိုသိရမယ့်အကြောင်းအရာကတော့မိမိတို့ဟာယခုဘဝလူလောကထဲမှာလူအဖြစ်နဲ့ရောက်ရှိလာဖို့အလွန်ခက်ခဲပါတယ်အလွယ်တကူကူပြောင်းရောက်ရှိနိုင်ကြသည်မဟုတ်ခဲ့ပါလူလောကထဲမှာလူအဖြစ်နဲ့ရောက်ရှိမလာခင်ကပဲလူဘဝကိုရောက်ရှိစေနိုင်ရန်အထူးကြင်ညာစူးစမ်းခဲ့ရတာလွယ်တာမဟုတ်ပါဘူး။ထို့မှလူဘဝသို့ရောက်နိုင်မီကုသိုလ်အင်အားရှိလာပြီးဆိုစေအောင်တိုင်နှံ့အတွင်းမိမိနေရာပင်နောက်တစ်ချိန်ဤတိုင်နှံ့သို့ပင်ပြန်လာနိုင်စေရန်အတွက်မိမိ၏နှကိုရုပ်ကိုခြံထားတော်လည်းကောင်းထို့မှလူဘဝသို့ရောက်နိုင်မီကုသိုလ်အင်အားရှိလာပြီးဆိုစေအောင်တိုင်နှံ့အတွင်းမိမိနေရာတွင်နောက်တစ်ချိန်ဤတိုင်နှံ့သို့ပင်ပြန်လာနိုင်စေရန်အတွက်မိမိ၏နှကိုရုပ်ကိုခြံထားပြီးတော်လည်းကောင်းမိမိရှိခင်စကြကာလမိမိနေရာတွင်အစာထိုးစောင့်ရှောက်နိုင်မီသူတို့ဦးအစာထိုးရတော့၎င်းမိမိသည်ထိုတိုင်နှံတွင်ဆက်လက်နေထိုင်ဆောက်ရှောက်သွားရန်မလိုအပ်တော့ပဲမိမိ၏ကုသိုလ်ကအကျိုးပေးကြထိုဘွားမှစွန့်ကအခြားတစ်ပါးသောမိမိကံတရားဘုံဌာနဥပမာလူဘဝသို့ကူးပြောင်းလိုက်တဲ့အခါထိုတိုင်နှံမှစွန့်ခွာရမယ့်အတွက်ကြောင့်မိမိယခုဘဝတိုင်နှံနဲ့သက်ဆိုင်သောအသိမဉာဏ်များကိုပယ်ဖျက်၍တော့၎င်းပြင်ဆင်ခဲ့ရပါတယ်အလွန်ခက်ခဲသောကိစ္စရမျိုးတွေဖြစ်ပါတယ်ဒါအတွက်ကြောင့်ယခုဘဝလူလောကထဲမှာမိမိဟာလူဖြစ်နဲ့တတ်တမ်းအနေဖြင့်ရည်မြင့်များအထီးလောင်းများသာနေလိုပါသည်သူအသက်ရွယ်ပြည့်ကံနေကြရင်လာရောက်သတိပေးရန်ခိုင်းတဲ့ခြင်းမျိုးရှိခဲ့ပါကကာယကံရှင်အားမိမိတို့ဟာအဘယ်အမြင်များရှိသောတိုက်မတိုင်နှံရှင်များဖြစ်ကြသည်ယခုတက်တန်းစိတ်နေပြီးဖြစ်နေသောကြောင့်လာရောက်အသိပေးနေခြင်းဖြစ်ကြောင်းပြောဆိုအသိပေးပါလိမ့်မယ်စိတ်သိချင်းမှဖြစ်စေသိရှိနိုင်ပါれဒီအခါလူဘဝတက်တန်းမှာလူတို့အဖြစ်ဘဝပြောင်းဟာမိမိရဲ့တိုင်နှံဘဝကိုဘဝချလိုက်တဲ့ကြောင့်ရင်းလျောက်သွားလိမ့်ပြီးဖြစ်ပါれယခုလက်ရှိလူသားဘဝရဲ့တက်တန်းကိုတက်တန်းစိတ်နေလိုကြတယ်ဒီအခါတက်တန်းတိုးခြင်းမူလတိုက်ဆက်ဘွားဆက်များကိုတောင်းမှခြင်းတချို့ဆိုတိုက်ဆက်ခြင်းများကိုပင်ပြုလုပ်လာကြတာတွေ့ရပါတယ်ဟုတ်ကဲ့ပါဗျာခုကျွန်တော်တင်ဆက်ပေးတာကတော့တန်နှန်းရှင်တို့ပြတဲ့နမိတ်ဆယ်ချက်အကြောင်းနဲ့တိုက်ဆက်တို့လူပြန်ဝင်စားခြင်းဆိုတဲ့အကြောင်းပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုစောင့်ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်